ပါကီစဘာလိုက်လာပြီးထပ်နောက်ရှက်အောင်မာဒီတကားဆိုရဲခေါ်မှာဟဲ့ဘယ်ပုံလေးပြောမလဲမင်းနှိမ့်ဆက်သမျှခံနေရတဲ့ကောင်းပါလေအခုဘယ်ရောက်သွားပြီဟမ်ဖေးရောရောပေါ့ကွာမင်းဘူပါလို့လားတော့ဆက်ဘယ်သူ့ကိုပါလို့လိုက်လဲမင်းအမှန်တိုင်းပြောစမ်းမင်းမြင်မင်းမြင်လားမမြင်မရှိလို့ပေါ့ကွာအေးမင်းတို့လောက်တာနဲ့သူနေနောက်လိုက်ပါအဲ့တော့ငါအလုပ်ကမသိတယ်ထားရှာတော့မင်းတို့တော့ငါတို့ကိုရှုပ်ตัวจ๋ามาว่ามามาทําเอาเสร็จเนาะกูซี้เนี่ยกูนี่จ้ะไอ้นอกตะคาส่วนเนาะกูไม่ได้ซิกเวตู้ปิดกันเนี่ยกูเนี่ยขึ้นเลยอ่ะตั้วแกเห็นรู้ล่ะกูโลกูโลสะสู่มานี่แหละတကယ်ထွက်ပြေးသွားတာဟုတ်ရဲ့လားတီတီချာချာတော့မပြောတတ်ဘူးအရင်တော့အဲ့ကောင်အဲ့လိုလုံနေတာသူတောက်လျှောက်တီးခံနေတာအခုဒီကိစ္စပေါ့လို့တော့မရဘူးတီတီချာချာစဉ်းမြစ်လိုက်ရထူတော့ထူဆန်းနေဒါမဲ့အခုသူအဲ့ဘက်မှာမရှိတော့ဘူးလေဆုံးညညလည်းဘာမှစိတ်မကောင်းဖြစ်မနေအချိန်တန်မျိုးညက်ကပြန်ဆုံးပါပဲဟုတ်တယ်မလားအေးလေကွာတုံညစိတ်ညစ်မနေနဲ့ဟဲ့အောင်ဟမ်အင်းခဏပြန်ဖြစ်ဖြစ်ပါဗောပြင်ပြန်လာမှာပဲအာမငယ်ကမအဲ့တယ်လာရတော့ရောက်မင်းကခဲလုံးဆရာရှိရလို့你看我把东扫到那边。都是前头跑回来的。我是一彪。ဒီမနေနေရလားအစင်ောပြရလားနေနေတယ်မဟုတ်ပါနေတို့နှစ်ယောက်စလုံးနဲ့မတွေ့တာကြာပြီနော်အစင်ပြရမလားပြပါရဲ့ငါတို့ကမင်းတို့ကစိတ်ပူနေရမင်းစီဝါပြက်တယ်ဆိုရယ်ပတင်ကြားတယ်ကငင်းပြင်းမှာတောက်လည်းမဟုတ်တာရှောက်လို့နေမှာဟဲ့တကယ်ရှင်းလို့ပြောနေပြီငါတကယ်ရှင်းချင်အမှန်ကြီးပြောနေရတယ်ငါဖြစ်နေရတယ်ရပါတယ်ဟာဘာမှဖြစ်ပါဒီအောင်ပြောနေတာတွေကလည်းအမှန်နေပဲလေ။အင်းနင်တို့ဘာမှမလဲ။မင်းကထားထိုင်ပါဦး။ငေါ့နဲ့မင်းမတွေ့အောင်ကြားပြော။စကားလေးပါလေပြောပါ။ငါခါဒီခုံမှထိုင်လို့မရဘူးကွာ။ဘာဖြစ်လာလဲ။ကတ်စတမာနဲ့ဝင်နေတဲ့သူတို့ထိုင်လို့မရဘူး။မင်းကတော့ကွာတနာဖို့ကောင်းလိုက်တာ။တငင်းချင်းချင်းတွေ့တာကွာမင်းကထိုင်လို့မရအောင်ဆို။ပြောငါခဏကြာမင်းလာခေါ်မယ်လေ။မြေဝစားတယ်လေပါလေဝယ်ပင်းလို့မကြည့်ရအကြည့်အောင်ဆုပ်ပြန်နေရပါလေဇပွဲတော့နေတော့အကမေနက်စကားဒီမှာရက်တင်နေပြီနော်မပြောနေရပါဖြစ်လို့လေတကယ်ချင်းချင်းဒါလေးပြောနေငါဘာဖြစ်နေရလဲဟမ်ညို့ညို့ကတော်ပါတော့ဟာစီပြုတ်ဘာဖြစ်နေသူတော့ဘာတူလေတကယ်ချင်းအဟောင်းနေပါတကယ်ချင်းအဟောင်းနေလားပါလဲဆိုငေါ့ညောက်ကိုမင်းတငယ်ချင်းနေမှာဟုတ်တော့ဟုတ်လား။ငါမြင်တာကလေမင်းတို့နှစ်ယောက်ကအခုတငယ်ချင်းအဆင့်တက်ပုံနေပြီ
อากาเมงเอาเปียอ่ะถ้าสมมุติแม่กูเอาเนี่ยเอาฉิ่งเนี่ยตัวบ่หนิว่ะรู้แหละเอาเนี่ยตัวด้วยนะเนี่ยโอ๋เลยว่ะแม่งาไม่อยากฉิ่งมาตัวเลยว่ะชิ่งอ่ะบ่ล่ะสิพี่เราช่างสึกาไม่เปียวจริงๆเปียวนี่ฉันมานานแล้วก็ต้องตั้งไม่รู้เลยฮะไม่มาคิดซะก่อนน่ะอ๋อเนี่ยเดี๋ยวไอ้ตู่ก็ปล่อยลูกไม่อยากอะแต่ละเจ็บนี่นี่หน้าจองก็ไม่ไปเลยเอาเปลี่ยนเอาเปลี่ยนที่ใส่หลอดจะลุ่นลาดอีกไม่ทีนะฮะนี่ก็คงจะใส่มาทีนึงโทษละชิมก่อนเราทําให้หน่อยเอาเป็นซะไหนก็ซะก่อนว่าเพียงนี่ค่ะนี่ตัวอลุเหล่าดังเอาใจน้องส่วนนี้เสพอยู่อลุไม่สะสับเดี๋ยวแม่ตู้สั่งเอาลาไปเสพซูเนี่ยเสพอยู่อันนี้แค่ซ้อมนึงจะไม่ห่มล่ะอะไรเนี่ยบาลูตัวอลุสะสั่นเลยอ่ะไม่บอกเพียวใช่ไหมนี่ตัวเทียนเดือดไม่ชาบิสะสั่นเลยอ่ะบ้าเลยแม่ตู้ไม่สกายมีอะไรพ่อเพื่อไปเพียวใช่ไหมฮะไอ้ตู่บลูรองตรีย่าล่ะลูกบลาดอเซฟบุ้งนี่ย่าล่ะลูกไอ้ပြောချင်တာဟုတ်လားဟုတ်ပါရှုံးတော့ရှုံးနဲ့ထိုက်တန်တဲ့စကားပဲပြောတာနားမှာစီဖြိုးစိတ်ပူပေးပိုင်လို့ဟာမရှိတော့ဘူးဟမ်မင်းတို့เนี่ยဘာဆိုင်နေလို့မင်းစိတ်ပူရမှာမင်းငါချစ်ဘူးငါလွယ်ပြီးကျန်လဲဘာမှစိတ်ပူစဉ်းစားတယ်ไปไทยแน่นะมาไปมาตัวผมใช่มั้ยกล้าบอกนี่แก